အားလုံးကြောင့်ကျောင်းသူကျောင်းသားများမင်္ဂလာပါအခု session ကတော့ဆရာတို့အနေနဲ့ US history American သမိုင်းကြောင်းနဲ့ civic education citizenship ပညာရေးနဲ့ပတ်သက်ပြီးတော့ဆရာတို့လေ့လာဆွေးနွေးကြမှာဖြစ်ပါတယ်အဲ့တော့ American သမိုင်းကြောင်းကိုစပြီးတော့လေ့လာတော့မယ်ဆိုရင်ပထမဆုံးဆရာတို့နားလည်ရမှာက colonization of North America ဒီ America တိုက်ကိုစတင်ပြီးတော့ဆရာတို့ဝင်ရောက်ပြီး colonize ပြုတဲ့ကာလတွေကိုစပြီးတော့လေ့လာရမှာဖြစ်ပါပထမဆုံးဆရာတို့ဒီ new world လို့ခေါ်တဲ့ကာလမှာစပိန်တွေပေါ်တူဂီတွေဆရာတို့အင်္ဂလန်တို့ကနေပြီးတော့တနေ့ောက်နဲ့တယောက်နဲ့ကသူတို့ရဲ့စီးစိမ်ဥစ္စာတွေသူတို့ရဲ့အရင်းအမြစ် resource တွေကိုရရှိဖို့အတွက်ကိုစပြီးတော့ကြိုးစားလာတယ်1492ခုနှစ်မှာ Christopher Columbus ကနေပြီးတော့အနောက်အိန္ဒိယကိုရောက်ရှိဖို့အတွက်ဆိုပြီးတော့စပိန်ကနေစပြီးတော့ရွက်လွှင့်လာတယ်အဲ့ဒီကနေတဆင့် North America တိုက်ကိုစပြီးတော့တွေ့ရှိခဲ့တယ်လို့ဆရာတို့သိရှိရဒီအမေရိကကိုသူတို့က new world လို့သတ်မှတ်ထားတယ်။အဲ့တော့ new world ကနေမှစပြီးတော့ရရှိခဲ့တဲ့နယ်မြေတွေကို colony ဆရာတို့နယ်မြေတစ်တည်းအဖြစ်သတ်မှတ်တယ်။အထူးသဖြင့်ကတော့ဒီနယ်မြေတစ်တည်းကိုတွေ့ရှိတဲ့သူတွေကနေပြီးတော့သူတို့ပိုင်ဆိုင်တယ်လို့ယူဆောင်ကြတာဖြစ်ပါ။အဲ့တော့ colonization of new world ကိုဆရာတို့ကြည့်ကြတဲ့အခါကျရင်အဲ့ဒီချိန်မှာ France ကနေပြီးတော့အဓိကကတော့တားမွေတွေငါးတွေနဲ့အခြားသောစတလာတွေကိုရရှိဖို့အတွက်ကိုပြောင်းရွှေ့လာတာကိုတွေ့ရှိရတယ်။ Spain ဆိုရင်လည်းရွှေတွေငွေတွေနဲ့သူတို့ရဲ့ခရီးယန်သာသနာကက်သလစ်သာသနာတွေကိုတဖြည်းဖြည်းနဲ့တရားကိုပို့ပြီးပြောဖို့အတွက်ကိုသူတို့ကရောက်ရှိလာတယ်။အထူးသဖြင့်လက်တင်နဲ့စင်ထရယ်အမေရိကတွေကိုသူတို့ကရောက်ရှိလာတာကိုတွေ့ရှိရတယ်။အင်္ဂလန်ဆိုရင်တော့ရွှေတွေ raw material လို့ခေါ်တဲ့ဓာတ်သတ္တုတွေနဲ့တကွာအရှေ့ East Coast ကိုရောက်ရှိလာတာကိုတွေ့ရှိရပါတယ်။အဲ့တော့အဓိကအားဖြင့်ကတော့နောက်ပိုင်းမှာ merchandise လို့ခေါ်တဲ့ economic theory မှာတစ်ခုဖြစ်တဲ့ဒီကုန်စည်ကူးသွမ်းမှုတွေ၊ကုန်သွယ်ရောင်းဝယ်မှုတွေကိုအခြေပြုပြီးတော့ရောက်ရှိလာတဲ့ပုံစံမျိုးကိုဆရာတို့တွေ့ရှိရတယ်။အဲ့တော့ marginalism မှာဆိုရင်ဒီ colony နယ်မြေတစ်တွေကဘာလုပ်တာလဲဆိုရင်ဒီ colony နယ်မြေတစ်တွေမှာစပြီးတော့သူတို့တွေကရောက်ရှိလာတဲ့အရိကကုန်ပစ္စည်းတွေ၊အရိကအရင်းမြစ်တွေကိုယူဆောင်ပြီးတဲ့အခါမှာသူတို့တွေကသူတို့ရဲ့အမိခင်နိုင်ငံ၊သူတို့ရဲ့ origin country တွေကိုပြန်လည်ယူဆောင်ပြီးတော့သူတို့ရဲ့သူတို့နိုင်ငံရဲ့ကျွယ်ဝချမ်းသာမှုကိုရရှိကြတယ်လို့ဆိုလို့တယ်ဥပမာအဖြစ် great britain ဆိုရင်ဒီ raw material လို့ခေါ်တဲ့အရင်းအမြစ်သတ္တုတွေကိုရရှိလာပြီးတဲ့အခါမှာပို့ပြီးတော့ကျွယ်ဝချမ်းသာလာတာကိုတွေ့ရှိရတယ်အဲ့တော့ british trade လို့ခေါ်တဲ့ဒီ british လူမျိုးတွေရဲ့ trade တွေကပထမဆုံး market system တွေမှာအထူးသဖြင့် colony ဆရာတို့ဒီမြန်မာနိုင်ငံပါဝင်အာရှနိုင်ငံတွေဒီ america တိုက်ကသူတွေအခြားသောနိုင်ငံတွေကနေပြီးတော့ lumber sugar wool tobacco rice indigo လို့ခေါ်တဲ့တဘာဝအရင်းမြစ်တွေကိုသူတို့တွေကတင်ပိုက်ရယူပြီးတဲ့အခါမှာသူတို့ရဲ့မိခင်နိုင်ငံအင်္ဂလန်နိုင်ငံအတွက်ကိုပြန်လည်ပြီးတော့ရရှိခဲ့တာကိုတွေ့ရှိရတယ်။ဒါကြောင့်မလို့ဗြိတိန်တွေအနေနဲ့ကသူတို့ရဲ့ထုတ်လုပ်တဲ့ကုန်ပစ္စည်းတွေကိုရောင်းဝယ်ဖို့ပြန်လည်ပြီးတော့တည်ဆောက်ဖို့အတွက်အရင်းမြစ်တွေကိုရရှိဖို့အတွက်ကို colonization လို့ခေါ်တဲ့ colony နယ်မြေကျူးကျော်မှုတွေကိုစတင်လုပ်ရင်းကနေပြီးတော့ American နိုင်ငံကိုတဖြည်းဖြည်းနဲ့ဆရာတို့ရောက်ရှိလာတယ်လို့တွေ့လို့ရအဲ့တော့ပထမဆုံးဆောက်တန်းကိုလိုနီလို့ခေါ်တဲ့တောင်ပိုင်းနယ်မြေတစ်တွေကတော့ Virginia, Maryland, North Carolina, South Carolina နဲ့ Georgia ပြည်နယ်တွေကိုစပြီးတော့တွေ့ရှိရတယ်။ပုံမှန်ပြသလိုပဲ1634ဆိုရင် Maryland ပြည်နယ် Virginia ကို1609 North Carolina ကို1663 South Carolina ကို1663နဲ့ Georgia ပြည်နယ်ကို1932မှာရောက်ရှိခဲ့တာကိုတွေ့ရှိရတယ်။အဲ့တော့ဆောက်တန်ကိုလိုနီလို့ခေါ်တဲ့ဒီပြည်နယ်တွေမှာဆိုရင်ပထမအဆုံးဆရာတို့ဂျင်းတောင်းလို့ခေါ်တဲ့နေရာကိုစတင်ပြီးတော့ရောက်ရှိခဲ့တယ်။အထူးသဖြင့်ကတော့ဗာဂျီးနီးယားမှာရှိတဲ့နေရာမှာအင်္ဂလိပ်လူမျိုးတွေကစပြီးတော့စတက်မတ်လို့ခေါ်တဲ့အခြေချနေထိုင်မှုကိုစတင်ပြီးတော့လုပ်ခဲ့ရတယ်။ဒါကြောင့်မလို့ဂျင်းတောင်းကအမေရိကန်သမိုင်းကြောင်းမှာပထမအဆုံးစတင်ခဲ့တဲ့မြို့ဖြစ်လေသိရှိကြတယ်။1609ခုနှစ်မှာဂျင်းတောင်းကသူ့ရဲ့ကိုလိုနီနယ်မြေကိုဗာဂျီးနီးယားပြည်နယ်မှာစပြီးတော့တည်ထောင်ခဲ့တယ်။ပထမဆုံးအင်္ဂလိပ်တွေနောက်အမေရိကမှာစတင်နေထိုင်ခဲ့တဲ့ကာလတစ်ခုဖြစ်သတ်မှတ်လို့ရတယ်။အဲ့ဒီအချိန်မှာဗာဂျီးနီးယားကုမ္ပဏီနည်းနည်းက business venture တွေဗာဂျီးနီးယားကုမ္ပဏီဆွေးပြစ်ကိုတည်ရှိတယ်။အဲ့တော့ဂျိမ်းစ်ဝတ်ကုမ္ပဏီနည်းနည်းကသူတို့ရဲ့ business စီးစိမ်တွေကိုပထမဆုံးဒီနေရာမှာစတင်ရင်းနှီးမြှုပ်နှံပြီးတော့ new world လို့ခေါ်တဲ့အမေရိကကနေပြီးတော့သူတို့ရဲ့ရရှိလာတဲ့အရင်းမြစ်တွေကိုသူတို့အမေရိကန်နိုင်ငံနဲ့ကုန်သွယ်ကူးခြင်းကနေပြီးတော့ကျွယ်ဝချမ်းသာလာတယ်။အဲ့လိုမျိုးပဲတဖြည်းဖြည်းနဲ့နယ်မြေကျူးကျော်သူတွေ colonists တွေကရွှေတွေငွေတွေနဲ့အခြားသောအရင်းအမြစ်တွေကို
ကိုယ်ဆက်ရှင်ကတော့ဂျာရုအနေနဲ့ဂရိတ်ပြတင်ကိုပြန်လဲပို့ဆောင်ရင်းကနေပြီးတော့သူတို့ရဲ့ဒီအကျိုးစီးပွားတွေကပုံပြီးများလာခဲ့တယ်အဲ့တော့ဂျင်းကောင်ကရောက်ရှိခြင်းမှာတော့သူတို့ရဲ့ အထူးသဖြင့်ကတော့သူတို့ဆွင်ပါရီဗာလို့ခေါ်တဲ့ရှုံးနိုင်တွေကနေပြီးတော့ပောက်ခွားတဲ့အရာတွေဒါကြောင့်မလို့ညာတော့အဖြစ်ရှုံးနိုင်ဒစီတွေဖြစ်တဲ့အတွက်ကြောင့်မို့ညာတော့အဖြစ်ဒီနှစ်ဖြားရောဂါမလေးရီးယားနဲ့ဒိုက်စင်တရီဒိုင်ယာဟိုရီဆရာတို့ဝင်ပြောင်းဝင်လျှော်ရောဂါတွေကိုတွေ့ရှိပြီးတော့ပထမဆုံးစတယ်လာတွေကရောဂါကြောင့်သေဆုံးပျက်စီးမှုတွေလည်းရှိကြတယ်နောက်တစ်ခုကကြတော့လက်
ဒီလိုတွေဖြစ်လာတဲ့ခါမှာသူတို့ကြားထဲမှာဘသူကဥဆောင်မယ်ဘလို့မျိုးစီးပွားရေးကိုအရင်မြစ်ကိုခွဲဝေမလဲဆိုတာကိုသိကြတာမျိုးမရှိဘူးအဲ့ဒီအချိန်မှာကိုလိုနီစထရီလို့ခေါ်တဲ့နယ်မြေကျူးကျော်သူတွေမှာအပါကလပ်လို့ခေါ်တဲ့ဒီဘရင်မျိုးနွယ်တွေအခြားသောအကျူကိတ်တွေကရောက်ရှိတာသိပြီးတော့အများကြီးမရှိဘူးဒါကြောင့်မလို့သူတို့တွေရောက်ရှိလာတဲ့ခါမှာဒီဖုတ်တွေရှယ်တာတွေနော့ပရိုရတီဝန်တွေ
ဒါကြောင့်မလို့ဂျိန်းတောင်းဆာဗိုင်ဘာတယောက်ပြောခဲ့သလို one hour people were feed out of the common student labor jointly class was the man the whistle of the, his labor အဲ့တော့လွန်ခဲ့သောဒီဥစ္စာကဘာကိုပြောချင်တာလဲဆိုရင်မျိုးသားတွေအနေနဲ့တွေးရှိလာခဲ့ရတဲ့ဒီအလုပ်ငန်းကိုင်ငန်းတွေမှာဘယ်လိုမျိုးသူတို့အနေနဲ့သူတို့ရဲ့ labor လောက်အားတွေကိုအရင်းနှီးမြှုပ်နှံရပါတယ်ဆိုတာကိုသူတို့ကပြောဆိုတာဖြစ်ဖြစ်